အောင်မြင်လာကြပါဘဝမိတ်မသွားပဲငင်းစင်ကလေးကမိဘတွေလူချင်းဖြစ်ချင်တဲ့စန္ဒာတွေကိုအကုန်ဖြည့်ဆည်းပေးခဲ့တဲ့ဆယ်လီနေဆန်မင်္ဂလာပါရှင်ဒီကဘေ့ချ်ကနေကြိုဆိုပါရစေဆယ်လီနေဆန်ဟာအခုလောအောင်မြင်မှုတွေမရရှိမိအချိန်တုန်းကထိုင်းနိုင်ငံမှာတောင်းရအလုပ်လုပ်ကန်ခဲ့ရသူတွေဖြစ်ပါတယ်ငင်းစင်ကမိဘတွေကငွေကြေးအစ်မပြေတော့ပြိပတ်ချက်ပြီးမိဘတွေကိုပြန်ပြီးတော့အလုပ်ကြေ
ရှိခဲ့ပြီးတော့ဆယ်ဒီတယောက်ဖြစ်ခဲ့ပါတယ်။ဆယ်ဒီနေဆန်းကတော့ယောက်ျားလေးတယောက်ဖြစ်ပေမဲ့မိန်းကလေးလိုဝတ်ဆင်ပြီးပရိသတ်တွေသဘောကျလောက်အောင်မိမဆန်းဆန်းနေတဲ့သူတယောက်ဖြစ်ပါတယ်။နေဆန်းဟာပထမဆုံးဟာတာဗီဒီယိုတွေစတင်ရိုက်တဲ့အချိန်မှာတော့ဝေဖန်မှုများစွာကိုခံခဲ့ရသူလည်းဖြစ်ပါတယ်။သူကလူအများရဲ့ပြစ်တင်ဝေဖန်မှုတွေကိုအာရုံမထားဘဲမိမိလုပ်တဲ့အလုပ်ပေါ်တေချာစူးစမ်းလုပ်ကင်ခဲလို့အခုလောက်အောင်မြင်မှုတစ်ခုစီကိုရောက်ရှိလာသူလည်းဖြစ်ပါတယ်။နေဆန်းကမိန်းကလေးလိုဝတ်ဆင်ရမှာကက်ကက်ရဲရဲနဲ့ယောက်ျားသားတွေလိုမထင်ရအောင်အစ်မနဲ့တကယ်တူလို့အလုံးကခွဲစိတ်ထားတာလားဆိုပြီးတော့ပရိသတ်တွေကစိတ်ဝင်စားနေကြပါတယ်။နေဆန်းကတော့အင်တာဗျူးတစ်ခုမှာသူကယောက်ျားလေးတယောက်ပါပဲမခွဲစိတ်ရသေးပါဘူး။သူနည်းသူဟန်နဲ့မိန်းကလေးလိုဝတ်ဆင်ခဲ့ကြောင်းပြောကြားခဲ့ပါတယ်။အခုဆိုနေဆန်းဟာကျော်နာရီဇက်တိုက်ရိုက်ကူးနေရပြီးတော့တိန့်ထောင်ချီဝင်ဝင်ရရှိနေတာလည်းဖြစ်ပါတယ်။အမှုပညာနယ်ပယ်မှာအောင်မြင်မှုတနည်းအားရရှိထားတဲ့ဘဝမိတ်မတော်ပဲမိဘအပေါ်ကျေးဇူးတည်တဲ့သူတယောက်လည်းဖြစ်ပါတယ်။နေဆန်းကစီးရတဲ့ဘဝကနေစူးစမ်းရုံးခံခဲ့ရပြီးအခုလိုအောင်မြင်တဲ့သူတယောက်ဖြစ်လာချိန်မှာတော့နေဆန်းဟာမိဘတွေဖြစ်ချင်းလူချင်းအမှန်တမ်းအရာအလုံးကိုတစ်ခုချင်းဖြစ်စီပေးနေတာလည်းဖြစ်ပါတယ်။ဆယ်လီနေဆန်းကမိဘတွေကောင်းကောင်းနေနိုင်မှုအတွက်တင်းထောင်ချီတန်းသုံးထက်တိုက်ကြီးကိုစောက်ပေးခဲ့သလိုကာကောင်းစားကြီးကိုလည်းဝယ်ပေးခဲ့တဲ့အပြင်မိဘရဲ့အိမ်မက်တစ်ခုဖြစ်တဲ့ခြံရည်အများကြီးပိုင်ဆိုင်ခြင်းနဲ့ဆန္ဒကိုဖြစ်စီပေးခဲ့ပြီးတော့တင်းထောင်500တန်းရဘာခြံကြီးကိုလည်းဝယ်ပေးခဲ့တာလည်းဖြစ်ပါတယ်။အဲ့ဒီရဘာခြံကြီးကနေဆန်းငယ်စဉ်ကတည်းကအနေဆန်းမိဘတွေလိုချင်ခဲ့တာဖြစ်ပြီးတော့ငွေကြေးအဆင်ပြေရင်အဲ့ဒီချမ်းလေးလိုချင်မိတဲ့ဆိုပြီးတော့ပြောခဲ့ကြတဲ့မိဘတွေရဲ့စကားအတိုင်းနေဆန်းကသူ့လိုအားကားနဲ့ရတဲ့ပတ်စံနဲ့ဝယ်ပေးခဲ့ပါတယ်။နေဆန်းဟာမိဘတွေငယ်စဉ်ကမိမိကိုစူးစမ်းရုံးခံပြီးတော့ပြုစုပျိုးထောင်ပေးခဲ့တာကိုပြန်လည်သိတတ်တဲ့သားတယောက်လည်းဖြစ်ပါတယ်။အခုအချိန်မှာမိဘတွေလိုချင်တာမှန်သမျှကိုဖြစ်စီပေးပြီးမိဘကျေးဇူးကိုပြန်ဆက်နေပြီလည်းဖြစ်ပါတယ်။မိဘတွေအပေါ်ကျေးဇူးတည်တတ်တဲ့သားသမီးတိုင်းကဘယ်တော့မှမစင်ရဲဘူးလို့ခံယူထားတဲ့နေဆန်းကအခုလောအောင်မြင်မှုတနည်းအားရရှိထားခဲ့တာတသက်ပါပဲနော်မိဘကျေးဇူးတရားကိုတည်တတ်တဲ့နေဆန်းရဲ့စိတ်ဓာတ်ကိုအတူယူပြီးတော့ပရိသတ်ကြီးလည်းမိဘပေါ်မှာထားတဲ့ပရိသတ်တရားခံယူချက်ကိုလည်းဝေမျှပေးခဲ့ပါအောင်ရှင်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်ရှင်